မင်္ဂလာပါခင်ဗျာပေါ်စင်းလေးကနေပြန်လဲကြိုးစားလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရလောကဇလံကတော့စာရေးသူနန်းကြာညုံရဲ့ပုဂ္ဂိုလ်သူဆရာဖေနဲ့ဌာပနာဖောက်ဆရာဘခက်ဆိုတဲ့ကံမြတ်ဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မောင်ဖေးကဥပြုတ်အိမ်မှာရှိတဲ့ဖခင်ကျောင်းတော်ရှင်မထိုင်ကဖခင်ကိုဝတ်ပြုတ်ပြီးတဲ့နောက်ဖခင်တောက်တော်ရဲ့ကွက်ကိုဆုံယူကဒီရီကိုခွက်တစ်ခွက်နဲ့လှည့်လှည့်ကတောက်တော်ရဲ့တစ်ကိုထပ်မံပြီးကတ်လို့ရဲစွန့်ထားတဲ့မျက်နှာတက်တော်ရင်နဲ့သူ့ရဲ့မျက်နှာနှစ်ဖက်ကိုစိတ်ချတယ်။ဘာလို့အဲ့လိုလုပ်တာလဲမောင်ဖေး။ဆရာတော်ပေးတဲ့စိတ်မြင့်ခတာလို့ပြန်စီတာပါ။မမြင်အပ်တဲ့အရာတွေကိုအမြဲတမ်းမြင်နေရတော့အဆင်ပြေမနေဘူးလေ။အေးဒါလည်းဟုတ်တာပဲ။ယရနာပြောက်တဲ့ကိစ္စလည်းရှင်းရှင်းလင်းလင်းဖြစ်သွားပြီဆိုတော့ဒီညဒီမှာအိပ်ပြီးတော့မနေ့ပြန်မှပြန်မှမလား။အေးပြန်ကြတာပေါ့ဒီတစ်ခါမြင်းလေးကလည်းပါမလာတော့ဥဖြူပြန်လိုက်ပို့တာကိုပဲဆောင်းရတော့မယ်မောင်ပေဟောပြောရင်းဆိုရင်လည်းဥဖြူအိမ်ပေါ်တက်လာပြီခြေတန်ကြတယ်မကြခင်မှာဥဖြူတယောက်အိမ်ပေါ်ရောက်လာကဆရာပေရဲနာကထူးဆန်းတာထက်ဆရာနဲ့ဆရာပေတခြားလူပညာပြန်ကြတာပို့ပြီးတော့ထူးဆန်းတယ်ကျုပ်တက်တက်မှာတခါမှမကြုံဘူးထက်ကြုံမယ်လည်းမထင်တော့ဘူးဗျဆရာစီမွေးဟောက်ကြီးပြေးလာတော့ကကျုပ်ဆိုတာမျက်လုံးတော့မှပြထွက်သွားတယ်။မကြည့်ရလို့မျက်လုံးမှိတ်ထားတာ။မျက်လုံးပြန်ဖွင့်ကြည့်တော့မိဘမကြားနေတဲ့အကျိုးတစ်ချောင်းမတွေ့ရတယ်။တော်တဲ့ကပြားတနေကြတော့လေကျုပ်ပဲပြေးရမှန်းတော့မသိဘူး။ဆရာပဲလို့တားလိုက်လည်းမသိဘူးနော်။တော်တဲ့ကိုပြန်ဝင်သွားလို့သာတော်တဲ့ဆရာ။ဒါကလောကီပညာရည်တွေပါအုပ်ဖြူ။တာမန်လူတွေအတွက်တော့အစမ်းတစ်ချဲဖြစ်ကောင်းဖြစ်နေပေမဲ့ကျုပ်တို့အတွက်ကတော့မဆန်းလှပါဘူးဗျ။တခါတရံကျုပ်တို့ရဲ့ပြိုင်ဘက်တွေကဒီထက်အများကြီးဆိုးရွားတာရှိတယ်။ဒါကြောင့်တချို့ဆရာတွေကသူတစ်ပါးကိုဒုက္ခတွေကိုကိုညင်းနဲ့ကိုယ်တိုင်ဒုက္ခရောက်သွားသူတွေလည်းအများကြီးရှိတယ်။ဆရာတယောက်ကအနည်းဆုံးတော့ကံ၅ပါးလုံရတဲ့အုပ်ဖြူ။ကျုပ်ကဆရာတော်စီးကပညာသင်ယူတော့က၈ပါးတီလာကိုခါဝေပစုလို့မြင်းအောင်ကျင့်ဆောင်ခဲ့တယ်။ကျုပ်၈ပါးတီလာကိုအတက်တက်ဆုံးစောင့်သိမှုလည်းတန်နှိတ်ထန်ချထားတဲ့အုပ်ဖြူ။ကျဉ်ညိုဝဲကောင်းလိုက်တာ။ဆရာကအသက်ငယ်ပေမဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်ပါဆရာကကျုပ်တို့ပအိုးလူမျိုးတွေအတွက်အမေငကားမဲ့တော်ကဖန်ဆင်းပေးလိုက်တဲ့သူတော်စင်ဆရာပါကျုပ်တကယ်ကိုလေးစားမိပါတယ်ဥပြုစကားကြောင့်ငယ်စဉ်ကလေးဘွားကသူ့ထံမကြာခဏရောက်လာတဲ့ခေါင်းပေါင်းဆိုင်တဲ့အမျိုးသမီးကြီးကိုပြန်ပြီးတော့တတိယမိတယ်ဟောဒါနဲ့ယန္နာပျောက်ဆုံးတဲ့အကြောင်းရင်းကိုသိရပြီဆိုတော့ပျောက်ဆုံးသူမိသားစုတွေကိုအချိုးအချောင်းတေချာပြပြလိုက်ပါသူတို့ရဲ့မိဘဘဝရီအမကိုတန်ဝေကယူပြီးတော့ကွယ်လွန်သူတွေအတွက်ရည်စုပ်ပြီးကုသိုလ်ပြုဖို့ကိုလည်းမှာကြလိုက်ပါဦးဖြူကျုပ်ကတော့မနှက်ဖြန့်မနှက်လင်းနာနဲ့ဆရာတော်စီကိုပြန်ညင်းနေကျုပ်မှလေးလာဆရာတွေဆောင်ရွက်ဆရာကြီးလည်းရှိသေးတယ်ဟုတ်ကဲ့ပါဆရာဖေးကျုပ်သဘောပေါက်ပါတယ်ဆရာနဲ့ဆောင်လုံးသိချင်တာမေးပြစေဟုတ်ကဲ့ဦးဖြူမေးပါဖျားစေကြီးတွေမှာခေါင်းလောင်းတွေတက်ဆင်ကြတယ်ဇေဒီရဲ့ထီတော်တွေမှာလည်းခေါင်းလောင်းသေးတွေတက်ဆင်နေတချို့အိမ်ရဲ့တကားမှလည်းခေါင်းလောင်းလေးတွေချိတ်ထားတယ်။ကျုံမွေးဆွေတယောက်ဆိုရင်လည်းဆရာတယောက်ကသူ့အိမ်ရဲ့ဝရဏမှာခေါင်းလောင်းလေးကိုချိတ်ခန်းထားတယ်။ဒါကြောင့်ခေါင်းလောင်းနဲ့လောကီပညာရက်ကဆက်နေမှုများရှိမလားဆိုတာသိချင်တယ်။အင်းခမရမိတဲ့မိကုံကမေးတဲ့မိကုံမှာခေါင်းလောင်းတွေကလွန်ခဲ့တဲ့နှစ်ပေါင်း၄000လောက်ကတရုတ်နိုင်ငံကနေစတင်ပေါက်ခဲ့တယ်လို့ယူဆရမယ်ဥပ္ပယ။ဒါပေမဲ့ခိုင်လုံးနဲ့တောက်တည်ထောက်ထားတော့မရှိဘူး။အနောက်နိုင်ငံများစုကတော့ယောမလူများတို့အုပ်ချုပ်တဲ့တိုင်းပြည်တွေမှာခရီးရန်အယူဝါဒကိုအတိအကျကိုးကွယ်လာကြတဲ့900စုနဲ့600စုလောက်ကစားလို့ခရီးရန်ဖျားရှိကိုကြောင်းနေမှာခေါင်းလောင်းတွေကိုထားရှိလာတယ်။ပထမတော့သေးငယ်တဲ့ခေါင်းလောင်းတွေကိုသာပြုတ်လုခဲ့ကြပေမဲ့တဖြည်းဖြည်းနဲ့ကြီးလာတော့ခေါင်းလောင်းတွေကိုလည်းခေါင်းလောင်းကြီးတွေလောက်တာတယ်။အဲ့ဒီခေါင်းလောင်းတွေကိုမြို့ရင်းကနေအားလုံးကြားနိုင်မှုမျှော်စင်တွေမှာချိတ်ဆွဲထားလေရှိတယ်။ခေါင်းလောင်းကိုနိုင်ငံသေးသေးမှာကိစ္စအမျိုးမျိုးအတွက်အသုံးပြုကြပြီးသာသနာရေးကိစ္စတွေကလွဲလို့နန်းတက်ပွဲလက်ထက်ပွဲစတဲ့မင်္ဂလာခန်းနာတွေမှာလည်းခေါင်းလောင်းထုတ်တတ်တယ်စစ်ကြီးပြီးဆုံးတဲ့အခါမှာနိုင်ငံလွတ်လပ်တဲ့အခါတွေမှာလည်းဝမ်းမြောက်တဲ့ထိတ်မှန်နဲ့ခေါင်းလောင်းတွေကိုထုတ်တတ်ကြတယ်ဘရင်နဲ့ရဆန်တဲ့အခါမှာလည်းဝမ်းနေတဲ့ထိတ်မှန်နေနဲ့ကြေကွက်ဝမ်းနှံ့မှုကိုဖော်ပြတဲ့အားနဲ့ထုတ်တတ်ကြပြန်တယ်ရှေးလူတွေစတဲ့အသုံးပြုခဲ့တဲ့ခေါင်းလောင်းတွေက4000ပုံခေါင်းလောင်းလေးတွေဖြစ်ပြီးတချို့ကတော့အလုံးပိတ်ထားတဲ့ခလောက်ကလေးတွေဟုတ်ကဲ့ဆရာစိတ်ဝင်စားဖို့ကောင်းလိုက်တာ
塞表表表哦。考量我们妈的有把握，阿娘那个啥的片，可把我妈记得单米的这个卤面片片都比较比。阿弟留言那啥些喏，你妈卤面这个考量我，阿娘说我都不对卤面的片的。我们的要不就比谁的硬嘞，兄弟有啥他家的？看面表的路，你妈那个爷爷妈记得皮阿些的，不偷的上江子爷，他过来。我面那啥的片，啊，桌面里嘛，菜色流转他那过来，都是奶奶。考量路个，平常这里不多路的路呗，但是每日苗苗色色太阳，门边门边地点的路基苗嘞，这边呢，大家考量那个，本地的大那片呢，路转下来干嘛？考量嘛，大家大家嘛的也没那么呢，东路的苦呢，旮旯里过来，隔壁也都路转的起来，不打不打面嘛路苗的个，考量路转的就这样个。面对着大家嘞，康龙等人就安尼的个，刚刚的是他家要讲嘞，这边嘞，早间片里嘛，他是来康龙那个，每当我家的家妹妹，不但把他问那个，家的来下来，直接俺屯里嘛，恰恰咩把他一个，新入来家来么好了乌票，哈，最后到我下边，乌票也偷看自家家，毛皮个搞得渐渐迷了，自家说的，康龙偷的娘妹，么刚木人牛的谁家对？连身多得比，刚木只连前面的三年龙女，画面不保持的，考量难撇不了。考量超度的个，每米的路上木的比路比细微，离刚木过度的样个得到话的个，每米的力度，过度压价是路人神啊，不给个过度个阿面过度偏的，面大是谁的难的，偏我来的得保卫。来年度人把那来考量难个，阿木给上娃娃的那么阿来的，阿伟个阿些嘛都撇少。不会开扬他那色的包包拉皮的闹，打入打入打入路，东前分头靠手没得的。这帮路苗不打把他的干扰，把他一看那里嘛，康龙那个懂得的。得有彭雪平家一段，康龙那个沿我高木的格里亚片的，有啥他家的？康龙啊出息的，但算二里呢。康龙的人东看木里个，啊那这是的功德的呢哟，啊但沟通沟通的你俩的嘛吧，这段姐姐都不加的欧票。彭雪及康龙那个，但他这个一旦这边，三人便来撇的木来，过年撇的。阿彪的包上来双阿这个皮包，阿内嘛拉伸的那阿里嘛，康龙个接受他言，刚来了有啥家的？康龙那个接受不高通那个，问包阿人问出来，阿人问的看的你的那阿里呗？康龙个偏买撇的包的嘛嘞，接受他那呢？他刚过来在面的康龙那个，但先生觉得双人讲的我有哪件呢？先说一我，但问谁进路考嘞？第一考龙那个苗头阿片，前那句话木加嘛也搞过呢。刚刚木那个高山表的登记单的呢，阿片他比，都是也算阿的天阳木个，不木都话是人先他的。但高进段，阿你要去呢其他的登阿都苗不然，跑表他的，跑去考龙他们后，干啥他考龙那个？谁人前那呢？刚刚木都段阿高呢登记单片，阿对表他的利用几家的？高国金表现真的，等给他露露地面的，先用呢干啥他看到那个，对浪他讲啊，哎我们讲呢人家做这个呢，高国金呢，起码呀把那个表面铺，故意扫码别的，他边看到啊，明明的马的个高山表那边，啊东上边是酷皮皮，他就露苗的个都有人拍的个，并培养嘛嘞都比较的，从五部队进马的看嘛嘞，啊新人老通路里新人，人家拍大叫，啊新的酷皮的才拍的呢。都不假的，啊！是你妈看了这一来，这边是的有票，看了那个都没票了的钱嘛？按说那个票谁？哎，我上我搞过呢，哎，你搞我嘛票谁？谁说他来呢？看了我，你那上来票谁来票的喽？我搞哪里过来？你偷背的？是啊，看了说看的是哪个嘞？哎，我没搞哪里，没问要内幕，我搞过你呢，谁说看那票嘛吧？哦，啊，酷嘛，都没报道的，他呢？彭雪说啦个哟，不如别人也没来下呗。彭雪说啦，那有六亩地，西乡老给别人也过撇呗。西也看俺的地里地大，用用自己东村的家的，别人也过吧。彭雪里的西外六亩也别人也，再买也闹也，啊啥西地里嘛搞么哦？比如奶奶，啊半亩地的也拿没有出来，妈妈不。彭雪别人也个，他爸爸的呀，啊要为土地也地西亩，六大的也十三亩的个。阿切干他的别人也来撇的，彭雪国的秋哥，你阿查见阿带别人了，可好？等啥家来欧票？
不好意思啊，但呢，现在你呀，道理我不都来呀嘞。阿哥罗比比顺从别家别路，这就话子啊，下来北门那边，意思的哪有吧？罗大信就给我转过来吧。好的，就来陪阿哥表表，阿哪有罗没有票？好的话子啊，我票个是阿飞哥弄啥个？你要带我去哪里？我陪个陪阿哥表个第二趟个，哎那，没得干嘛谈欺骗呀？阿龙平时在干嘛咯？哎呀，问别人咯，没家给嘛一表多嘞。我那天连接到那家，忙陪的要哎呀个弄哪里？哎呀，弄这嘛，当然那公豆妈个有手不着别人咯，哎呀个他哪里？奥特曼乌皮也没得米个，送菜包米表你啦，乌皮个咯，哪点个嘛老小你嘞？你这嘛哎那你把是留的个嘞？你的你一啥嘛稍微你一段，勇敢我一啥表你家呗？那恰要来听。对呀嘛，现在留的个我底下是大个对呀嘞，那将来的差要来听 ，CY 比来将来骗你没？大家让我底下就骗嘛吧。哈是啊，诺比啦，就为嘛让骗上万多？他前年 CY 被董少模高年猫来着，谁认他嘞？要把的欧票，门那啥多个少龙马的嘞？没说保是啊，今年门那 CY 变木多，就愿你个明年的来补骗你没？就讲着。现在那给啥段思维了呗？在家先别别要忙忙了，这样过来没不能拿快乐吧？就哪里玩的？那哭着上台嘛？就那这样别的路过，并且被那个不得过忙表白呢？路上那个，处处身上都带些文啥的，就讲地段言，爱表达个啥？就是过年了，当然也疙瘩，就嘛等有啥的事的路，上月下来事的嘞，玩家个嘛就那个实现的表现。可以特别偏好的嘛，精神的出来真好嘛。看明都对，阿想看看的别的那中老年人嘞，阿前面就过年吧没？谁家不是啊？就隔离别吧嘞。阿你给三个不都过嘛？阿表爸不？我爸表欧票，就来面那这边，陪阿我表来没？忙回来陪阿我表啊？哪有我看的阿太没电脑？边不样转来一个酒啊？阿这个在哪里？欧票也没有得没个。陪阿哥送开破变身嘞，老话是啊，抓吧，高年帮你动手毛，哈，高年帮个，不不努力罢了。但呢，高年我陪阿哥留 baby 啦，陪阿哥送钱给他 baby 是啊，你高年帮你抓吧，稳定来吧，明天看爸爸啥啥，陪阿哥稳定密码啥耶，孤独压力不无休，你这个陪阿哥没命干嘛，孤独压力天压大，得给着等阿瑞哥送哪样嘞？生活这种事，阿爸是老家人么啦？这生活没奶路，孤独没样无所谓没事不？陪阿哥跟路嘞，奶奶没命，跟路不走路的谁稀罕来的？孤独伢嘞，就讲着陪阿哥泡妞不路，就叫那个家嘞，孤独不要，他没有路来不讲他不要，他为么的就家变咯？陪阿哥跟的，生活生意，我啥也嘛，我在家里呗，吃路也没碰阿苗。大木家的皮鞋哥露着脚，哥哥露着头皮呢。皮鞋生了双皮眼，这眼的脸上流的个最大苗，妈咪阿爹为你阿爹画的个最大苗家咯。孤独那家也大包票，好给我撕皮，这是画皮，这都来撕皮表的路个皮内边。皮鞋生很了高深的皮，哥家大姐吃香的啦。皮鞋哥养皮皮咯，这都撒布吃大苗皮内的，最近撕皮表的路皮的。你得看着哥啥没得个。陪阿哥乌皮皮露脸出来，心里面的隔壁，陪阿孙儿孙儿孙儿嘞，这应该是内山那个最没事啊，就多宝贝莎莎，陪阿哥乌点没啥没，搞那个乌皮，啥乌啥呀，背包间的陪阿哥，隔来孤独压嘞，本来啥高山一天个，陪阿哥乌皮皮露进来，等他睡过个孤独宝贝啊，好给把事啊呗，没嘛没人家人哦，哪里告诉陪阿孙儿个讲皮皮，没啥去哪里吃。阿拉没有呢，阿妈陪阿高人在他罗，把表慢慢对付。弟弟阿啥，哥把被莎莎陪阿哥乌皮皮露眉，哟，你高年猫来叫我，陪阿哥都来哦。乌皮没嘛来高年猫来叫不干我有个，阿婆在搞大大的，东少毛事啊，忙回来我听侬他你的，高年猫来叫我没啥干嘛，谁的嘛，当然那个东妈个乌爪又怕的，皮皮东少毛事啊，哎。阿哭了，也得捂住耳朵承受。高年王不认呢，带来不得。好吧，是啊。你这猫乌皮的千万对我，那你越可怜的乌狗，
肯定会起皮的，没有这么丢我那里。哈，难为，啊，手机扒在路上嘞。谁养女的走路，啊，别乱来呀啦。这么肯定会谁养的表情都得劲。哈，你也肯定啊，口气没搞内部啦。后头老干啥嘛？当机不得被谁养的表弟点破啦？好的，他妹妹娘把你疼我嘞，得劲，他将谁是变来啦？那太妈妈子，肯定啊，旁边骗了嘞。把屁们没得保险啊！年年年尾里要敲奶奶，吃奶家说俺没人疼我啦，得了老些呗。雷娜听没得谁来带点没药不？应该是俺那边来没药不？阿叔是阿瑞是来边呗？有阿多表姐来听没得？可啥来边来没药？你两个叔那边？大妹妹，可你个我没没事啊？哦，别的话那边，也话嘞，就顾你别话没。毛皮个都要累的个，就是啥个头嘞？老家里的苦苦有手臂，那里脚骨痛骨痛痛啊！看你两边嘛，你脚骨摔着路起不来的。亚皮马吉，你娘家啥路看你们我是亚不？接受点来点事啊！亚巴那边，那里大米嘞，不用宣传多嘞。是啊，看你个巴皮大嘞。哦，第六百里，看你手上里边啥嘞？就背的脚啊，不也脚吧？不也脚嘛？不然工作得怕个？把你留药，俺那地方药阿用表皮药，他通通的。别阿公那个过马索罗，他阿骨头，你老头没可怜了，别嘛摔他背影，可怜娘娘躺我那庙里，没皮到我皮。他个可怜的多，别阿扫眉，路人也说那个老皮老牙的，能看见有样嘛可怜的，娘别躺我那庙中央的，看见个人老皮老牙的，老皮都个，地拉龙里一双他的呗，没打他把没事啊。阿姑罗提供伢罗接受吧，好。九月二日，要哪位？阿张伟哪个？四下来等片那位。明来我给你塞毛家啦。四下个五宝烧那么罗，你来毛么得个？四下你来咋东烧么？得吃四斤来。四下把股票，哪怕四下。阿姑个么阿罗就白，四下你也个明来那边不为咩？股票愿意。得贵话不呀？搞嘛为有得贵？得贵毛你那明来里个？提防机话个你出口来嘞，俺们家里猫仔表情要么大，毛皮都个写到掌控要起来嘞。吴德贵，你家怎么会得口话啦？也是下嘞，后边有嘛苗的是嘞，都罗呢么对啦，加维斯罗，连银板都罗是嘛会得到没？这都有阿多过年白露，写下那个结束的嘛嘞？给，到了没？刚嘛给吴德贵，毛皮个怎么会对我来着呢？年纪的人啊，一旦被个救嘞。哦，这咖喱毛皮让变好了呗？美女的眼啊，这咖喱变哪个？妙丽的天吧，变好了变哪呗？先别给拉毛皮，对吗？谁要别的谁别叫，阿哥明提供一下给吧先别把的皮啊，大头鬼，大头大头，阿弟谁没干老天没让来摸这咖喱？他将对茶对米了，阿就是用多少嘛？给这咖喱嘞，阿哥嘛气个变好了么路拿来哦，没得偏见喏。这咖喱等于是要洗的等于我叫我拿给我对吗皮啊毛皮个写到个无差的写到个来骂是要洗的骂个叫我个变叫大的变那边来毛皮没我瞄你的人家所有玩的眼内没上我拿给没一把爱山拿给我挂哭了看到拿来有没咦咦毛皮个爱山的我弄啥个都要上班个要来的拉着也没路那鬼个阿林阳啊，把文件我都上到达阿林边的下来。第二天嘛，刚开嘛，毛大等一队跟上的路，一队家里第一大波给来嘞。王佩仪，王佩，嘿，哎别啦，没一队伍阿三，大家是有没事他啦？问哪个瓜？咦，阿三的所有话都个，王佩看那个问哪里？哈，一队大瓜，第二班的一步来啦，阿三抵达嘞，他呢？没把里面老兄弟来毛皮，哦，阿克呀，你闹英国里哪里的？俺英女的对谁没在乎毛皮？没和人家个表的路，英包大药，英酒大药，英干那药没留生意大味，特别没，没事啊，遇到西地来挂，没事没明白呢，都讲俺不够来拉皮来毛皮，俺是个白天边家里里喊路的，所以话是个叫，爱生俺表兄弟呢，俺个事事啊偏没读书了。古大爷买路那也啥大礼把里多吃皮嘛，都个没人拿来买啦，把拉出来多吃皮，个人不比着提要么拿路啊。
白人就马哈布的爱上，没马哈布么得白，白头卡嘛白人好歹么么听那挂。都过对查新边来说一话，是阿条片么多个，马哈布么得人身边么内部挂。哎，白人就马哈布的爱上，明明没得带我，不服明明没怕的，得个那个可能啥，阿追我，白阿爱阿啥比伊多阿没。不过马瓜，他好多呀，啥东我内怕过，可能啥几多。李俊呢？阿李俊我，林阿丹跟咱告别了，陪阿英阿傻逼一段嘞。马哈布林阿个，昂的兰里土，后面上东伢，石头杜桥，今年为阿别的。李俊呢？这叫兰土石头机为昂手臂，陪阿英阿傻逼差多阿没。表内呢说一话个，是为我嘛对阿的焦点猛的焦点我又来逼的呢。你妈几阿三？ဒီပရီအထွန်းသားရာဇမရဏဘေငါပုတိ136-305တခြားမွေးတက်ကလေးတွေကိုလည်းအဲ့ဒီတွင်တိုင်းတွတ်သွားရင်သိနိုင်တယ်ဘာနေတာလဲတကယ်လို့ဒီတွက်ပေးရတဲ့သူကတနင်္ဂနွေသားဆိုရင်အဓိပတိဘွားတနင်္လာသားဆိုရင်ရာဇဘွားအင်္ဂါသားဆိုရင်အထွန်းဘွားဘုဒ္ဓဘုရားဆိုရင်ဘေငါဘွားကြာသာပရိသားဆိုရင်ပုတိဘွားတောက်ကြသားဆိုရင်တိုက်ဘွားစနိသားဆိုရင်မရဏဘွားမင်းသဘောပေါက်လားအိုက်ဆန်အေးပေါက်တယ်ဆိုရွာတကယ်လို့ဇာတာရှင်ကပုတိဟွာဆိုရင်အပုပ်ဆိုပုတိတုမရှိတွန့်တူနှမျောလာသဘောတူတယ်ပြောမဆိုစကားအပကအရာချုံမဲထိုးသားသူဖုံးအုပ်လို့သာကြောက်လင်းဖြင့်တကွန်ထုံးမဲသဘောတွင်ထိုးနေရောက်ကြဘင်ကဘွားဆိုရင်တော့ဘွားဘင်ကတွေ့ကြုံမမွေးလုံစိတ်ပြပြပါလိုက်စုဘွားပွားတော့လေစုတပါခတ်တယ်တပါတော့တီမကြနိုင်ဘူးတောကကမောင်းလို့သာကြွယ်ကိန်းအကြတာတကယ်မကြည့်ဘဲစိတ်များပါပြီလေမရဏဘွားဆိုရင်တော့မရဏအိုတသွဲပြုတ်အွေငယ်တုန်းကဆုံးတက်လာတက်ခဏဟောပါမြန်စွာမတေကျွင်းလို့ကိုယ်ကိုယ်မှရင်လူမင်းရာစာဖြစ်ပါလိမ့်လေအထုံးမဆိုရင်တော့အထုံးဆိုတက်ပြားကကတ်တုံးမလွတ်ပွဲရန်ငါးသိန်းကင်းွယ်တဲ့တင့်တယ်ပါတကောအပေါင်းတကအကျိုးမြော်တဲ့အလောင်းတော်နှင်းအုပ်လို့ဆိုတိုက်ပွားဆိုရင်တော့သာသနာတိုက်ပုံထိုက်ကြုံနေတမျိုးဝတ်ကြောင်ကိုလွတ်အောင်ရှိုးပါလို့နောင်ကောင်းကျိုးကြံရွယ်အကျိုးပေးကတော်တော်ကျွယ်တယ်အဟောတကယ်မှန်လုံးပါလေရာဇဝါဆိုရင်တော့ဂျိုးရာဇအကောင်အစိကံတိုက်နှွမ်းတဲ့ကြော်စဘာပေါ်တယ်။တောင်းကလေးတောင်းငွေတစားတွေနဲ့အကောင့်တွေကထက်လို့သားကျွဲမင်းအမတ်တထေးပုံနဲ့လူပုံဝဲထင်ရှားပါလေလေ။အဓိပတိဘွားဆိုရင်တော့အဓိပတိဝေပြာကတေဇောကထိုင်နေလေယာကျုံးတင်နေမှာစဘိုးကွယ်ပတ်ရှာတိုင်အဓိပတိကျိုင်းတိကျော်ပြန်ရှိပြိုင်ဘက်ကင်းမဲ့လူစားဒီလင်္ကာလေးလေးပဲလွတ်ကျတာပေါ့အဆန်းကျေးဇူးပါဆော့ရဲဝါငါတေချာလေးလာပြီးတော့တွေ့ကြည့်အောင်မယ်။အော်ဒါနဲ့ဘေးရင်ကြောင်းပြောနေတဲ့အရင်မောင်ဖေးစီလိုင်းကိစ္စမေးတော့မလို့မင်းသိချင်တာမေးလိုက်လေဆော့ရဲဝါ။အော်အေးဒီလောက်ကမောင်ဖေးမင်းတို့အထက်လန်းဆရာတွေကမင်းတို့ရုပ်သမျှကရာတွေစမ်းနေတတ်ဖို့မန္တန်တစ်ခုကိုအမြဲတမ်းရွှေ့ချရလို့ကြားဘူးနာဝါရှိတယ်။အဲ့ဒါဟုတ်မဟုတ်နဲ့ဟုတ်ခဲ့ရင်အဲ့ဒီကာတာကိုငါတို့သိခွင့်ရှိမလားမောင်ဖေး။အော်ငါအမြဲတမ်းရွှေ့တဲ့အာနာစနှိုးတဲ့မန္တန်ကိုပြောတာထင်နေ။အေးကြီးအာနာစနှိုးတဲ့မန္တန်ကအိုးဖရာတရားတန်ကယတနာသုံးမငါတို့ဖျားအာကောင်အာရင်တကြမယ်လေဖန်စင်းလာလျက်ရွှေတင်လျက်နဲ့ဆက်ကုံတောက်အောင်ငါအတွင်းမှာတည်ကြလာလို့ညီညာဆောင်တဲ့ကြထဆရာထဆက်အာနာလေတရားရှိကွက်ငါအာနာစိတ်ထက်တက်အာနာရှာဆက်ထဆရာထကြွဆရာကြွဒီမနန်ကိုအာသမြရုပ်ရေကုန်မှန်းပြီးတော့တောက်ဂါရမနန်ရုပ်ဖတ်တဲ့အခါဆွမ်းနေအာနာဆက်တည်စေတယ်ပြောသမြအောင်နေဟုတ်ပြောသည်မြတ်မှန်ကန်စင်းနေမင်းတို့လည်းဆရာကြီးပဲကွာဒီမန်နံကိုကြက်ပြီးတော့ထောင်းနေအောင်ရုတ်ကြပြီးတော့ဟာကျေးဇူးပါမောင်ဖေးရကဲသိကျင်လာတဲ့တေးခွင့်ရပြီဆိုတော့ငါတို့လည်းပြန်အောင်မယ်မင်းလည်းခီးပန်လာတယ်ဆော့ဆော့နာတော့ကွာအေးပါကွာငါလည်းဖျားဝှက်ပြအောင်မယ်စောရွာနဲ့အိုက်ဆန်တို့နှစ်ဦးပြန်သွားနေမောင်ဖေးလည်းဖျားကိုစင်ပြီးတဲ့ကလုပ်ပူစော်ကဖျားဝှက်ပြပြီးတဲ့နောက်တရားထိုင်နေနိုင်ဝကန်ကြတဲ့အခါမှာတရားဖြုတ်ပြီးတဲ့နောက်အဲ့ရထမလှဲလျောင်းနေအဲ့တော့မလို့လာမောင်ဖေးအင်း
အညောင်းပြေကြောဆန်းနာမင်းကိုဆရာတော်ကမနေ့ကျရင်လာဖို့မှားထားတယ်မလားဟုတ်တယ်မောင်ပြေဒီတစ်ခါချင်းစဉ်တော့ခီးထွက်ရမယ်ထင်နေမင်းဘယ်ကိုတော်တော်ငါလိုက်ခဲ့မှာပါမောင်ပြေမင်းကိုကောက်ွယ်ကိုညီဖို့ကငါတာဝဲမောင်ပြေစကားကြောင့်မောင်ပြေကလိုက်လဲစွာပြုံးနေကျေးဇူးပါမောင်ပြေရမင်းကိုရောမင်းကိုဖန်တီးပေးထားတဲ့ဘာရစ်တေရောမင်းကိုငါစီရောက်ဖို့ပေးတဲ့ဖေးစောကြီးကိုရောကျေးဇူးရတဲ့နေတနေ့တော့အားလုံးနဲ့ဆုံတွေ့ကြပါလေခဏလေးဖြစ်ဖြစ်ပေါ့ကွာကျေးဇူးတင်ကြောင်းလေးပြောခွင့်ရရင်ကိုကျေနပ်ပါပြီမောင်ပြေတွေ့ဆုံနိုင်ပါပါကွာဘယ်အချိန်မှမသိပေမဲ့အားလုံးတွေ့ဆုံကြအောင်မယ်လို့ငါယုံကြည်တယ်မောင်ပြေတဦးကိုတဦးယုံကြည်ကအားရပါရပြုံးနိုင်ပြီလေလာတကားလေးမနက်စာရောစားပြီးပြီလားတင်မစားပြီးပါပြီဖျားအေးတကားလေးတောင်အသက်18နှစ်ပြည့်တော့မယ်တင်မဖျားတကားလေးကိုခိုင်းစားရှိတယ်တကားလေးဆောင်ရွက်နိုင်မလားမသိဘူးမိမဖျားအေးမိုးနေမျိုးကသာသနာနယ်မြေလို့ဆိုရမယ်မောင်ပြေအဲ့ဒီနယ်မြေမှာရှင်းအောင်ဇေယျတော်တွေအများကြီးရှိတယ်ဇေယျတွေရှိတယ်လို့ထာဝနာတွေလည်းမနေဘူးတချို့ဇေယျတော်တွေကမြေခါပြီးတော့တိမ်မြုံနေကြပြီတပည့်တော်ကအဲ့ဒီဇေယျတွေကိုပြန်လဲတီထားပေးရမလားဖျားမဟုတ်ဘူးတကားလေးဇေယျတော်တွေကိုပဋ္ဌာန်းဆက်ရှိသူတွေပြုတ်ပြင်းမှမလိမ့်မယ်တကားလေးဆောင်ရပေးရမှာကအခုအဲ့ဒီနေရာကဌာပနာပစ္စည်းတွေကိုယူနေမို့မတမသူတို့ချိုးကကြိုးပမ်းနေတာကိုတားဆီးပေးဖို့ပဲအဲ့ဒီကတချို့စီတွေကရှေးဆိုဘာတွေကလူတန်းနေတာပါတယ်တကားလေးတယောက်ထဲတော့မစွမ်းသာဘူးဖျားကိုဆောင်တဲ့စောဘာကြီးတွေရဲ့အနွယ်ဆောင်တွေရဲ့အကူကြီးနဲ့လဲယူမရမှာဘာလို့လဲဆိုတော့တကားလေးကနေမကျွမ်းကျင်မှုမရှိတော့ပဲအခုရောက်နေသူတွေရဲ့ပညာစွမ်းကလည်းမသိဘူးဒါကြောင့်တကားလေးဆောင်ရွက်နိုင်ပါမလားမေးတာပါတပည့်တော်ဆောင်ရွက်ပါမယ်။သာသနာတော်အတွက်အယိုးကြည်ကြည်အေးခံခံဆောင်ရွက်ပါမယ်။ကောင်းပါပြီတကားလေး။ဒါဆိုတញ្ញန်းနဲ့ခီးထွက်ပြီးတော့ဟိုရောက်တာနဲ့စိတ်မြစ်ကိုမဖြစ်မနေအသုံးပြပါ။တတိနဲ့နေပါ။တင်ပါဖျား။ဒါဆိုခီးကလည်းဝေးတာမလို့အခုပဲဆောက်ထွက်တော့မယ်ဖျား။အေး၊သာဓုကွယ်၊သာဓုသာဓု။အထက်ပုဂ္ဂိုလ်တွေကလည်းမနေပါဘူး။ကိုညီကြလိမ့်မယ်။ဆရာတော်စိတ်မချဖြစ်ရတဲ့ဒီကကတကားလေးရင်ဆိုင်မဲ့သူကကိုင်းပုံစံမျိုးတို့လူကလည်းများလိုက်မယ်စိတ်မပူပါနဲ့ဖျားတပည့်တော်တေချာကြူးဆိုင်ပါမယ်ယရနာသုံးပါဆောင်ရှောက်မှုနဲ့အနည်းမှန်သမျှကိုကြော်လာနိုင်ပါစေပြည့်တဲ့စုနဲ့ပြည့်ပါစေဖျားမောင်ဖေးကဆရာတော်ကိုဦးခိုက်ကခီးထွက်ဖို့ပြင်ဆင်နေလိုအပ်တဲ့အိမ်နဲ့အစီအနေအားလုံးကိုလည်းအပြည့်စုံထည့်ပြီးတဲ့နောက်ဖျားရှင်ကိုတော်မြတ်ကြီးကိုဦးခိုက်ကအရှင်ဖျားတပည့်တော်သည်ခொနည်းသားသမီးတွေရဲ့ဒုက္ခတွေနဲ့သာသနာပြုဖို့အတွက်လူလောကကိုရောက်လာသူဖြစ်ပါတယ်တပည့်တော်ရဲ့အတ္တနဲ့ခန္ဓာကိုဖျားရှင်နံအလှူပါလေတပည့်တော်ရဲ့သာသနာတော်ကိုစောင့်ရှောက်လို့တဲ့တစ္ဆာမှန်ကန်မှာကတပည့်တော်ရဲ့ခုရင်ဆိုင်ရမယ့်တိုက်ခိုက်တွေကိုအောင်မြင်ပါစေဖျားသူ့ရဲ့တစ္ဆာဆုံးမှာတော့လိမ့်ပင်တစ်ချက်ကဝိကနဲ့တိုက်ခိုက်သွားတယ်ကဲမောင်ပေးငါနဲ့တူသာသနာနယ်မြေကိုနှောက်ရှက်တဲ့လောဘသားကောင်တွေကိုနှိမ်နှင်းကြစောကွာစိတ်ချပါမောင်ပေးငါလောကကြီးမှာရက်တီကိုင်ရသမျှကာလပတ်လုံးမင်းနဲ့တူကိုကြီးဆောင်ရွက်သွားမယ်လို့ကလေးပေးပါတယ်မောင်ဖေးသူတို့နှစ်ဦးကတူဦးမျက်နှာတူဦးကြီးကအာရပါရပြောင်းလိုက်ကြတယ်သူတို့ရဲ့ပြောင်းတွေကသာသနာနိုင်ငံကြီးအတွက်ဖြစ်ပလိမ့်မယ်နနကင်းစည်းစာနေအောင်ကြီးကလမ်းထက်မှာရှက်ပြားကြနေတယ်တန်ရရဲ့ခွာကမြကြီးနဲ့ထိလိုက်တိုင်းအခွက်ခွက်မြည်လာတယ်တန်ရကြီးကရန်သူနယ်မြေကိုရောက်ရှိရန်အလှင်လုံနေပုံရတယ်သူကလည်းရန်သူတွေကိုအများဆုံးတုတ်တယ်ရှင်းလင်းစေခြင်းမီမုံနယ်မြို့ရဲ့ဆိုင်းမိုလေးကိုမြင်မှမောင်ဖေးတယောက်တမရှိကြီးကိုချလိုက်တယ်။ဒီနေရာကိုရောက်ဖို့တညအိပ်ပြီးတော့နေတဲ့ဘိုင်းတောင်ကျိုးခဲ့တယ်။မောင်ဖေးကရှီအောင်ဘုံကြီးကျောင်းမှာမြင်းလေးကိုကိုယ်ဝင်တယ်။လူရောမြင်းရောခီးပန်းလာတာကြောင့်အနားယူရလိုအပ်နေပြီ။ဘုံကြီးကျောင်းဟုတ်တွင်ကတက်ကြီးဘုံကြီးတွေပါထွက်လာတယ်။တကားလေးတို့ကခီးသွားရင်ထင်တယ်။တင်ပါဗျာ။အေးလာကြလာကြ။အခုတလောခီးသွားတွေကလည်းအများသား။မနေ့ကပဲတတုပ်ပြန်သွားတယ်။ဒါနဲ့အခုကတကားလေးကတယောက်ထဲလားတေမာတယောက်ထဲပါဖျားဩမနေ့ကပြန်သွားသူတွေကစေရောက်လို့ရှိမယ်တေမာဖျားသူတို့ကဘယ်ရက်ကိုပြန်သွားကြလဲဖျားအင်းမိုးနယ်မြို့မှာလေးလာစရာရှိတယ်ဆိုပြီးသွားလိုက်ကြတာဆရာတော်ကျောင်းကလေမန်း၃ညငှသွားတယ်နန်းနန်းကိုပွဲပွဲမလို့ဆိုလာပဲတေမာဖျားတပည့်တော်တို့ကိုခဏခဏတဲခုဝင်ပြုတ်ပါဖျားရပါတယ်တကားလေးကြိုက်တယ်လို့သာတဲပါဒီမှာကကိုတော့တပါးတည်းရှိတာဆိုတော့နေရာတွေကကျဲတယ်ကြိုက်တယ်လို့သာတဲပါ
毛背来明我，来干的漂皮了，也肯定蛮好的。该怎样？娘别娘别留着你吧，俺来找我妈看那孬妹。等下俺毛背漂的路，哪里的路呗？这是你单漂的。毛背个碰着你的皮夹将我担心了卡，将我对俺把你个可有皮了，皮夹把你个勒勒的。哎，是啊，老个阿在几皮毛路，蛮老耐孬不？打路鬼，打路打路，阿苦嘛呗。พญาเจ้าหนองอ่ะจัดติชี้ตัวเลยชี้กับอุซุกับลูกเรียนมาตาพญาเจ้าหนองตั้งชี้ลงจากกองมันไม่ติดหมดเลยตารู้บาตะกาเลยมองพี่กับพญาเจ้าหนองชี้มาพญาหัวปิ๊บไปตู้ล่วยเด็กกับเล่นไหนตรงไหนเนี่ยมีปูซอเลยไอ้น้านายหัวกันเตียไทยเนี่ยเตียไทยมีเด็กมาอยู่สองนามินเนี่ยกว่าตาตนาเราก็สองนี่เด็กนามินจีเด็กตั้งเด็กที่สามปิ๊บกับมีดาปูตาเลยไอ้น้าเป็นแม่น้าเจ้าขึ้นดาวเล่นเล่าเนี่ยเสียพี่เสียพี่เฮ้ยประตูเลยจุกบาปยาจุกกูไม่แม่มีบุญละเฮ้ยขมยาก็อู้ต้องเรียนไม่มาน้าสายขยันขมีดอกสาวพายมาละฮ่าแต่หัวดาวเสียพี่ขมยาจะจุดดูเลยมีอาจุดดูตัวแกด่าจุดดูว่ากูไปไหนเช่นนั้นหรือเจ้ามันจุดมันหลบพ้นในนี้กี่ยาเลยจุดหลบปีดอกเลยจุดดูผัวว่าเลยตีท่าเลยพี่อาเสียดีมันในยาเลยอะกูจุดดูเนี่ยกูลูกเส้นเดตายาวทับีทับหน้าพ่อผู้จันทร์จ้าเลยอะคู่เว้ยมิวซองนั่งกับเจ้ากูรู้เลยจ้าเสียยาวหนีบีลูกเส้นนี่เสียบเว้ยสี่เนี่ยกูไล่พี่อาบาสโลตาขอราเจ้าหนูไล่แกบาเสียเดี๋ยวช่วงนี้เลยอะช่วงขันหาเลยตัวกูเลยแกบีบาเสียกาวมีอะคู่เว้ยเจ้ากูไล่พี่อาบาแกมองไปตัวยาวกว่ามองไปเนี่ยมองไปก็สวาจีน่ากูไล่ตัวเลยเสียดีเบียดเลยมาสี่วันทับีรอกระโดดไว้ตรงไว้กูสื่นหาเลยพี่ยองวันเสาร์เนี่ยพี่ยองเขามองป้องท่าตัวก็อู้ซองตัวเพลย์เมย์อดีตสี่วันไปเป็นเลยมาเลยรู้เสียเอาแค่หัวซองเพชรชาลาดูยาเลยจุดดูดีที่เวลาดูยาเลยตัวรู้เสียผัวจมมาขานายมือยาสวาจีก็ไอเนียกันเองชี้เสร็จดมลาเราบุงานดีสี่กูเพียงไม่มองไปมองไปก็มีพี่มาเอ็นยี่จิกาแต่ตัวยังจู้ซาเลยอันเมไอ้เจ้ากองอาเมียงาโก้น่าเชื่อไหมปอมังปีตัดดิชาตัวเมียล้งงพูนจีเดเฮ้ยมังปีมังปีฮ่าไม่พี่ฟูมังปีเราดูเขาอย่างดอกไหมงาขนาดกันที่มาชินีทำไหมอาเมียไล่ตัวมาอย่างไหมมังปีก็ไอ้ยากันเองกำลังกันทับีรวยไอ้กูเลยวิ่งเนาะแต่ยังยี่กูสีเบลเลียนทอดอะไรสวัสดีไล่ไปเรียนงาโก้ตุ้มมามีเดแต่ยังงาเลยตีตาเดือดอากงพี่เดมังปีก็ตัวยังรวยไอ้กูสังอาเซียนว่ากูโน่เลยตัวเป็นนักเวมายันนี่สวาจิโกยกที่จะดูแลเมียงาต้องในยัดวาระมองไปเลยแต่ยังมองกันในคงเสมีแต่ยังแต่มาโกแต่อุติอาวายันได้รับพังในมีกาแต่ยังอ่ะพอเป็นอะไรสิวันด้วยโกฮิตันไปบีบหัวตัวเลยฮะมีอยู่จีเป็นกันในยาวลาเลยฮะสิบปีกว่าสิบปีเดี๋ยวเราบอกเอาแต่งาเขาว่าเปลี่ยนแต่รับพอทัวร์ลาเลยเก๋งาเสียนท่าเลยเสียนว่ามาเก่าตัวเลยโกคุยสิดีใจมาหนัวไม่ยี่ดีของงามองเพื่อชี้การในปอลากาท้าปนาพ่อผู้ยาวลาตุเรโกไล่คุยแต่เดชเสียเสียปอกแค่เก็บเอาไม่เอาเก็บเอาเฮ้ยไม่ใช่อะไรสั่นดีมาตามประตูเลยจีเฮ้ยมองไปเสียปอกแค่สุดตัวก็มองไปกูเล็บเปลี่ยนจุดเท้าช่องหนองท่าเลยไม่ใช่หนัวก็ไม่ใช่เองดีเยี่ยมกว่าพ่อพี่ตอมันเทเลยมองไปแล้วเสียชีวิตสั่นเลยตัวงาโกดีเด็ดปูบีดอป้ามันไม่ลงไหนมูงาก็อายุเดียวแต่มาปูบุกว่าเสียพี่เจ้าลาบีสวัสดีค่ะเสียป้าก็สิ่งเช่นนี้เปลี่ยนหัวลาบีดอเขาเนี่ยปีได้ชาเลยเดเล่นไงโมโลป้าก็ได้อยากอยู่ดีเลยจ้าตัวเลยมีนี่ได้ยังงาเปลี่ยนเส้นทางเลยกระโดดไปดีกว่าเช่นนี้กันเองดีใจมากที่ชีวิตมีแต่ในเนื้อมือดีกว่าเสรีห้องหนึ่งจ้ากันในทุ่งลาเลยฮะชาวทุ่งได้สาวหนึ่งเล็กกว่ามีปีจ้าให้ปีจ้ามองพี่ก็มองไปแล้วมาชี้ทางเลยเจ้ากูจีก้าการระบุกับแม่โมยาจูเรียบ้านเป็นเปียตัวเลยมองไปตั้งไงจีไม่ป้ามันไม่ผิวหมดละงาป้ามันผิวมองไปเฮ้โหมาไม่เหี้ยอโมนักการเมืองหรอจีเฮ้อโมปูโก้ได้แก่แม่ปูโก้พี่นี่เลยปูโก้ร้องดีอยู่ยาวหนึ่งปีดีกว่าโง่ร้านเห็นเนี่ยเสียก้าปูโก้พี่นี่ละกูเฮ้เดี๋ยวโมเจ้ากูเสียรถเท่าไรจ้าอโมน่ารักเนี่ยน่าจะตัวเลยปูโก้จีสันพี่ฮะพี่สีกูพี่มาได้ก่อนเลยอากงเหี้ยยาวกว่ามีน้องมึงจะบอกว่าโม
အချိန်မီပဲကျုပ်ရဲ့တငယ်ချင်းမောင်ပြေချုပ်ခံရတော့ကျုပ်လည်းစိတ်ပူပြီးဘာလို့ရမှန်းမသိဖြစ်သွားတာသူကဘာမှမဖြစ်ဘူးပုဂ္ဂိုလ်သူကတာမန်အယုတ်တရုံမှမဟုတ်တာကဲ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 လောဘကောင်တွေကိုကဘာမျိုးကနေပျောက်ကွယ်အောင်လုပ်ရအောင်ပဲကဲကဲကဲတားလေးပုဂ္ဂိုလ်တော်တော်နော်နောက်မှအမိုးတို့ပြန်တွေ့မယ်ဟုတ်ကဲ့မို့တင်ရန်ကမောင်ပြေကိုအသိနေထားနဲ့စောင့်နေတယ်နေဦးမောင်ပြေလေမန်းသုံးချက်ကိုယူလိုက်အောင်မယ်ဟိုကောင်တွေဖုန်းကြီးစီကငှားထားတဲ့ပစ္စည်းမလို့ပြန်အပ်ပေးမှရလိမ့်မယ်။မောင်ဖေးနဲ့မောင်ဖေးကမင်းမခုံတက်တယ်။မင်းကအဲ့နေရာကနေပြန်လေထွက်ခေါ်လာတယ်။အစိမ်းရောင်မွေကြီးကညုံမဲလို့အစိတ်တက်ကတေဆုံးတဲ့ရုပ်လောင်းတွေကိုရစ်ပတ်စုပုံပြီးသူ့ရဲ့နှုတ်ကမိတော်နဲ့မှုတ်ချတယ်။မကြခင်မှာအဲ့နေရာမှာပြပုံတစ်ခုပဲကျန်နေခဲ့တယ်။ဟာလေမန်းတွေဟိုလူတွေကပြန်ပေးလိုက်တာလား။ဒီမှာဖျားသူတို့ရဲ့နေရက်ကိုအပြီးပြန်သွားတာမလို့ဆရာတော်စီကငှားထားတဲ့လေမန်းကိုလူကြုံနဲ့ပေးလိုက်တာပါ။အေးဒီမှာတင်ထားလိုက်တကားလေး။ဒါနဲ့တကားလေးတို့ဘယ်တော့ပြန်မလဲ။အခုလဲပြန်တော့မယ်ဖေ။တပည့်တော်ကိုပြန်ခွင့်ပြုပါအောင်။အေးကွအေး။တွားလန်းတာလို့လာလန်းဖြောက်ပါစေတကားလေး။မောင်ဖွေးမောင်နေတဲ့မြင်းလေးလေးကဖုံးကြီးကျောင်းဝင်းထဲကနေထွက်ခေါ်လာတယ်။ငါဆရာတော်မှားတဲ့အတိုင်းဆောင်ရွက်ဖို့မေးသွားတယ်မောင်ဖေး။မင်းကိုဘာကဖမ်းထားပြီဆိုတဲ့သိနဲ့အမြန်ထွက်လာတာ။မျက်စိတွေကိုစိတ်မြက်ခတ်ပုံမိသွားတယ်။အေးငါလေးဘာခတ်တော့ကိုတွေ့တာနဲ့အလောတကြီးလုံးမိသွားတာ။ကိုယ့်ကိုအယုတ်ဆိုတော့မိသွားတယ်။ဒီလိုဖြစ်မှန်မှန်သိလို့ဆရာတော်ကငါ့ကိုစိတ်မချဖြစ်နေတာမောင်ပြီ။ငါတော့ဒီချိန်တော့အတော်လေးကိုအလွယ်လွယ်ပဲ။မင်းသားစိတ်မြက်ခတ်တာရင်တင်ရန်ကြီးကိုစီဝိုင်းနှုတ်ဝင်မှုတင်မားကိုရိုက်လိုက်တာဘသူလဲဆိုတာမင်းတွေ့မှာ။အေးဟုတ်လား။အဲဒီတော့ကတင်ရန်ရောက်စီးပက်သွားတာ။တင်ရန်ရဲ့တင်မားကိုကြိုက်တာဘာတူလဲဆရာတော်ကိုယ်တိုင်ပဲဟေးငါရဲ့ဆရာတော်လားဟုတ်တယ်မောင်ဖေးမင်းမင်းမော်ကစင်တာနဲ့ဆရာတော်ကတင်ရန်ဘေးမှာရုတ်တရက်ပေါ်လာပြီးတင်ရန်ရဲ့တင်မကိုရိုက်ပြီးတော့စီဝန်းထဲကိုဝင်ခိုင်းတာဩဆရာတော်ကငါတို့နားကိုအချိန်မရွေးရောက်လာနေတာပဲဆရာတော်ရဲ့ပညာစွမ်းကခံမှန်းလို့မရနိုင်ဘူးနော်မောင်ဖေးဒီတစ်ခါငါရောမင်းရောသင်ခန်းစာရတာပေါ့ကွာညနေကလေးလင်းလူအေးတွေကမင်းလဲကိုပြတ်တန်တိုက်ခိုက်လာတယ်။မောင်ဖေးကသူ့ရဲ့လွယ်ကိုရင်ခွင်ထဲမှာပွေပြီးတော့အေးတက်ကိုကောက်ွက်တယ်။သူ့ရဲ့မျက်ဝန်းထဲမှာဆရာတော်ကိုပြေးမြင့်အောင်ပြီးတော့စိတ်ထဲကနေလဲကျဉ်းကျဉ်းဥချလိုက်ပါတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇာလံပြီးဆုံးပါပြီ။နာတော်တာဆင်သူခြေပရိသတ်ကြီးလဲဆဲချန်တာချင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ။